ရသခင်ယေရှုတော်ချီးမွမ်းပါလေ။ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဒေသနာခြင်းခန်းကြီး3အပိုင်းငယ်1ခတ်သိမ်းသောအမှုရာတို့သည်မိမိတို့အချိန်ရှိ၏။မိုးကောင်းကင်အောက်၌ကြံ့စီသမျှအသီးသီးတို့ကိုပြုရသောအချိန်ရှိ၏။ကျွန်တော်ဒီနှုတ်ကပတ်တော်ကဘာကိုဖော်ပြလဲဆိုရင်တော့အရာခတ်သိမ်းကသူ့အချိန်နဲ့သူရှိပါလေ။ဒီလောကကြီးထဲမှာကျွန်တော်တို့အသီးသီးပြုရတဲ့အချိန်ရှိတယ်။ဘုရားသခင်ကလောကကြီးထဲမှာအသက်ရှင်တဲ့အခါမှာအကောင်းတွေကိုလည်းပြင်ဆင်ထားသလိုအဆိုးတွေကိုလည်းပြင်ဆင်ထားပါတယ်။ဒီရာတွေအားလုံးကကျွန်တော်တို့ရဲ့အကျိုးအတွက်ဖြစ်ပါတယ်။ကျွန်တော်တို့ကအဆိုးတွေခက်ခဲမှုတွေပြဿနာတွေကိုရင်မဆိုင်ကြပါဘူး။ဒါပေမဲ့လောကမှာရှိနေတဲ့အတွက်ရင်မဆိုင်လို့မရဘူး။အဲ့ဒီဆိုးဝါးတဲ့အခြေအနေတွေပြဿနာတွေဒုက္ခဆင်းရဲခြင်းတွေစိတ်ညစ်စရာတွေကလည်းကျွန်တော်တို့ရဲ့အကျိုးအတွက်ပဲဘုရားသခင်ကပြင်ဆင်ထားတာဖြစ်ပါတယ်။ဒါကြောင့်မို့ခတ်သိမ်းသောအမှုရာတို့ဟာမိမိတို့အချိန်ရှိပါတယ်။သူ့အချိန်နဲ့သူတွားနေတာဖြစ်တယ်။အဲ့ဒီဖြစ်ပြနေတဲ့အခြေအနေတွေပေါ်မှာကျွန်တော်တို့ကကောင်းစွာအသက်ရှင်တတ်ဖို့ပဲဖြစ်ပါတယ်။သူ့အချိန်နဲ့သူဖြစ်နေတဲ့အရာကိုနှလုံးသွင်းပြီးတော့ဘုရားသခင်နဲ့အတူဘလို့အချိန်နေမှာပဲဖြစ်ဖြစ်ဘုရားသခင်နဲ့အတူကျွန်တော်ကတွားလာအသက်ရှင်တတ်ဖို့ဖြစ်ပါတယ်။ဖွာရတဲ့အချိန်ရှိသလိုသိရတဲ့အချိန်လည်းရှိပါတယ်။မွေးဖွားခြင်းနဲ့သေဆုံးခြင်းကမကြုံကျင်လို့မရပါဘူး။ဒါကကြုံကိုကြုံမှာဖြစ်ပါတယ်။သို့ရတွင်ယုံကြည်သူဖခင်သားသမီးတို့ကတော့မွေးဖွားတဲ့ချိန်ကပဲမင်္ဂလာရှိပြီးတော့သေတဲ့ချိန်ကတော့အမင်္ဂလာလို့မဆိုလိုပါဘူး။ယုံကြည်သူဖခင်သားသမီးသခင်ရှုခွတ်တော်ဖခင်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့သူတို့ကတော့သေခြင်းကလည်းမင်္ဂလာပဲဖြစ်တယ်။မွေးဖွားခြင်းကမင်္ဂလာဖြစ်တယ်လို့သေခြင်းကလည်းမင်္ဂလာပဲဖြစ်တယ်။အမင်္ဂလာဆိုတာမရှိတော့ပါဘူး။ဒါပေမဲ့ဒီသေခြင်းတရားခွဲခွာခြင်းဆိုတာကလူတွေမကြုံကျင်ပါဘူး။ဒါပေမဲ့ဒီအချိန်နဲ့ကြုံရမှာဖြစ်တယ်။စိုက်ပြူရသောအချိန်နဲ့စိုက်ပြူရသောအရာကိုနှုတ်ရသောအချိန်နဲ့ရှိပါတယ်။ကျွန်တော်ဘဝအသက်တာထဲမှာလှုပ်ဆောင်မှုတွေရင်းနှီးထားတဲ့အရာတွေကိုပေးဆပ်ရတဲ့အချိန်တွေရှိသလိုအဲ့ဒီအကျိုးတွေကိုပြန်ခံစားရတဲ့အချိန်လည်းရှိပါတယ်။တက်ရသောအချိန်နဲ့အနာပြောက်ရသောအချိန်လည်းရှိတယ်။ကျွန်တော်ဘဝအသက်တာထဲမှာနေမကောင်းဖြစ်တဲ့အချိန်နာမကျန်းဖြစ်တဲ့အချိန်တွေရှိသလိုအနာရောဂါပြောက်သွားတဲ့အချိန်တွေလည်းကြုံရမှာဖြစ်ပါတယ်။ဖြူဖြဲရသောအချိန်နဲ့တိဆောက်ရသောအချိန်လည်းရှိတယ်။လောကကြီးကသူ့အချိန်နဲ့သူတွားနေတာဖြစ်ပါတယ်။ငိုရတဲ့အချိန်တွေရှိသလိုရေရတဲ့အချိန်တွေလည်းရှိပါတယ်။ညီးတွားရတဲ့အချိန်တွေရှိသလိုကခုံရတဲ့အချိန်တွေလည်းရှိတယ်။ကြောက်တုတ်ကိုဖြန့်ကျဲရသောအချိန်နဲ့ဆုသိမ်းရသောအချိန်လည်းရှိတယ်။ဘဝအသက်တာထဲမှာဖြန့်ကျဲရတဲ့အချိန်ရှိသလိုပြန်ပြီးတော့ဆုသိမ်းရတဲ့အချိန်လည်းရှိပါတယ်။ဖက်ရမ်းသောအချိန်နဲ့မဖက်ရမ်းဘဲနဲ့ခွဲခွာနေရသောအချိန်လည်းရှိပါတယ်။ကျွန်တော်ချစ်ခင်တဲ့သူတွေနဲ့အတူတကွနေရတဲ့အချိန်ရှိသလိုခွဲခွာနေရတဲ့အချိန်တွေလည်းရှိပါတယ်။စီးပူးရသောအချိန်နဲ့အဥ္စာပြောက်ရသောအချိန်လည်းရှိတယ်။အဥ္စာရတဲ့အချိန်အဥ္စာတွေကျွေဝါးတဲ့အချိန်ရှိသလိုအဥ္စာတွေကုန်ဆုံးသွားတဲ့အချိန်တွေလည်းကျုံရပါတယ်။တူထားရသောအချိန်နဲ့ပြည့်ရသောအချိန်လည်းရှိတယ်။အဝတ်ကိုစုပ်ရတဲ့အချိန်နဲ့အဝတ်ကိုချုပ်ရတဲ့အချိန်လည်းရှိပါတယ်။သိစိတ်ဆိုအနေရသောအချိန်နဲ့စကားပြောရသောအချိန်လည်းရှိတယ်။ချစ်ရသောအချိန်နဲ့မုန်းရသောအချိန်လည်းရှိတယ်။စစ်တတ်ရသောအချိန်နဲ့စစ်ပြေငြိမ်းရသောအချိန်လည်းရှိတယ်။ဒေသနာကျမ်းခန်းကြီး3အပိုင်းငယ်1ကနေ8ကိုကြည့်တဲ့အခါမှာမိုးကောင်းကင်အောက်မှာခတ်သိမ်းသောအမှုရာတို့ကသူ့အချိန်နဲ့သူဖြစ်ပြနေပါလေ။လောကကြီးထဲမှာကောင်းတဲ့အချိန်ရှိသလိုဆိုးတဲ့အချိန်တွေလည်းရှိပါလေ။မကြုံကျင်လဲကြုံရမယ့်အရာတွေရှိနေပါလေ။တို့ရတွင်ဘယ်အချိန်တွေပဲကြုံစီကမှုသင်ကဘုရားသခင်နဲ့တွာလာတက်မယ်ဘုရားသခင်နဲ့အတူအသက်ရှင်တက်မယ်ဆိုရင်တော့အချိန်တွေကသင်ကိုအနိုင်မြူနိုင်ဘူးသင်ကအဲ့ဒီအချိန်တွေရဲ့အထက်မှာအသက်ရှင်တက်သွားမှာဖြစ်ပါတယ်ဘုရားသခင်ကတဲ့ခတ်သိမ်းသောအရာတို့ကိုမိမိအချိန်တန်မှလျှောက်ပတ်စွာဖြန့်စင်းတယ်ဆိုအကြောင်းကိုဖော်ပြပါတယ်သူ့အချိန်ရောက်ရင်ဘုရားသခင်ကလှပစွာအလုပ်လုပ်တဲ့ဘုရားရှင်ဖြစ်ပါတယ်ဒါကြောင့်မို့ဘုရားသခင်ကလောကကြီးထဲမှာအကောင်းနဲ့အဆိုးကိုထားထားပေးတယ်အဲ့ဒီအကောင်းတွေကကျွန်တော်တို့ရဲ့အကျိုးအတွက်ဖြစ်ပါလေအဆိုးတွေကလည်းကျွန်တော်တို့ပျက်စီးသွားဖို့ဆုံးရှုံးသွားဖို့ဖခင်ကထားထားခြင်းမဟုတ်ပါဘူးအဲ့ဒီဆိုးဝါးတဲ့အခြေအနေတွေကလည်းကျွန်တော်တို့ကောင်းဖို့အတွက်ပဲဖြစ်ပါလေဒါကြောင့်မို့ယောမဩရစာအခန်းကြီး8အပိုင်းငယ်28မှာဘလို့ဖော်ပြလဲဆိုရင်ဘုရားသခင်ကိုချစ်တော်သူတည်းဟုသောကြံ့စီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်တည်းပြုစုကြသည်ကိုငါတို့သိကြ၏ဖယားသခင်ကိုချစ်တဲ့သူဖ
ဖျားသခင်ရွေးကောက်ထားတဲ့သူတွေရဲ့အသက်တာထဲမှာဖျားသခင်ကသူ့ရဲ့အကြံစီနဲ့ခေါ်ထားတာဖြစ်တယ်။အဲ့ဒီဖျားခေါ်ထားတဲ့ဖျားရဲ့သားသမီးတွေရဲ့အကျိုးကိုတဲ့ခတ်သိမ်းသောအရာတွေကတညစ်တညွတ်ထဲပြည့်စုံတယ်။သခင်ခွတ်တော်ဖျားကိုယုံကြည်သောသူရဲ့အကျိုးအတွက်အဆိုးတွေကလည်းအကျိုးအတွက်ဖြစ်တယ်။အကောင်းတွေကလည်းကျွန်တော်တို့အကျိုးအတွက်ပဲဖြစ်ပါတယ်။ကျွန်တော်တို့ဆုံးရှုံးသွားဖို့ကျွန်တော်တို့ဒုက္ခရောက်ဖို့အတွက်ဖျားသခင်ကစူဝါမှုတွေကိုပြင်ဆင်ထားတာမဟုတ်ပါဘူး။ဒီအရာတွေကလည်းကျွန်တော်တို့ရဲ့အကျိုးအတွက်ပဲဖြစ်တယ်။ကျွန်တော်ရဲ့ဝိညာဉ်ရအကျိုးအတွက်ဘုရားသခင်ကဒီအရာတွေကိုပြင်ဆင်ထားခြင်းဖြစ်ပါလေ။တို့ရတွင်ဘုရားသခင်ကသူ့ရဲ့အမှုကိုလက်ဆတ်တဲ့နေရာမှာဘတော်မှာဝန်းနေခြင်းနဲ့အဆုံးမသတ်စေဘူး။ဘတော်မှာဆိုးဝါးမှုတွေနဲ့နာကျင်မှုတွေနဲ့အခက်အခဲတွေနဲ့ဘုရားကနှီးကုံမချုပ်ပါဘူး။ဘုရားကလှပစွာနဲ့ပဲနှီးကုံချုပ်တယ်။ယောဘရဲ့အသက်တာကိုကြည့်ပါ။ဒုက္ခဆင်းရဲခြင်းတွေပြဿနာတွေအခက်အခဲတွေအများကြီးကြုံတွေ့ရပါလေ။သူ့ဘဝအသက်တာထဲမှာကောင်းစားတဲ့အချိန်တွေကြုံတွေ့ရတဲ့ကဲ့သို့ဆိုးဝါးတဲ့အချိန်တွေကိုလည်းကြုံတွေ့ရပါလေ။ယောဘကြီးကကောင်းစားတဲ့အချိန်တွေမှာလည်းဘုရားသခင်နဲ့အတူသွားလာသလိုခဲရင်တဲ့အချိန်ကာလဒုက္ခဆင်းရဲခြင်းတွေနာကျင်မှုတွေရောဂါဝေဒနာတွေဖြစ်စည်းတဲ့အချိန်ကာလမှာလည်းသူ့ဘဝတရားကဘုရားသခင်နဲ့ပဲသွားလာခဲ့တယ်။ဒီဒုက္ခဆင်းရဲခြင်းတွေကိုသူကသီးခံလိုက်တယ်။အဲ့ဒီသီးခံခြင်းရဲ့တစ်ဖက်မှာဘုရားသခင်ကသူ့ရဲ့ဘဝတရားကိုနှစ်ဆသောကောင်းကြီးမင်္ဂလာနဲ့နှီးကုံချုပ်စေပါတယ်။ဘုရားသခင်ကအဆုံးသက်ကိုလှပစွာပြင်ဆင်ထားတယ်ဆိုတဲ့အကြောင်းကိုယောဘကြီးရဲ့သင်ခန်းစာအားဖြင့်ယောဘဤအကြောင်းအဖြစ်ကျွန်တော်တို့ကသင်ယူရပါတယ်။ဒါကြောင့်ကျွန်တော်လောကမှာနေထိုင်တဲ့အခါမှာခတ်သိမ်းသောအမှုရာတို့ကမိမိတို့အချိန်ရှိပါတယ်။ဖြစ်လာတဲ့အရာ၊ကြုံလာတဲ့အရာတွေကမတော်တဆတစ်ခုမှမရှိပါဘူး။ဘုရားသခင်ကမတရားတဲ့သူကိုလည်းမတရားသဖြင့်ပြုဖို့အတွက်အခွင့်ပေးထားစေဖြစ်ပါတယ်။ဒါကြောင့်မို့မတရားမှုတွေကလောကကြီးထဲမှာရှိနေမှာဖြစ်ပါတယ်။ဖြစ်သမျှအရာခတ်သိမ်းသောအရာတွေကကျွန်တော်တို့ရဲ့အကျိုးအတွက်ဖြစ်တယ်ဆိုတော့ကိုသင်ကယုံကြည်သိမှတ်ပြီးတော့နေရစင်တိုင်းမှာယောဘကြီးကဲ့သို့ဘုရားသခင်နဲ့ရှောက်လန်းလိုက်ပါကောင်းစားတဲ့အချိန်မှာလည်းဘုရားသခင်နဲ့ရှောက်လန်းလိုက်ပါဒုက္ခအခက်အခဲတွေပြဿနာတွေစိတ်ညစ်စရာတွေဝမ်းနည်းပူဆွေးစရာတွေကြုံလာတဲ့အချိန်မှာလည်းသီးခံပြီးတော့ဘုရားသခင်နဲ့ပဲရှောက်လန်းအသက်ရှင်လိုက်ပါဒါကြောင့်မို့ဘုရားသခင်ကအကောင်းဆုံးကျွန်တော်အသက်တာကိုပေးဆွနိုင်တဲ့ဘုရားရှင်ဖြစ်ပါတယ်ကောင်းကြီးမင်္ဂလာပေးတဲ့ဘုရားဖြစ်ပါတယ်တို့ရတွင်အဆိုးတွေကိုလည်းပြင်ဆင်ထားခဲ့ပါတယ်ဒါတွေအားလုံးကကျွန်တော်ရဲ့အကျိုးအတွက်ဖြစ်ပါတယ်။ဒါကြောင့်မို့ခတ်သိမ်းသောအမှုရာတို့ကမိမိတို့အချိန်ရှိတယ်။သူ့အချိန်နဲ့သူဖြစ်ပြနေတာဖြစ်ပါတယ်။အဲ့ဒီဒုက္ခခက်ခဲတွေကိုညှိတွားစိတ်ပြက်ပြီးတော့အသက်မရှင်မဲနဲ့ဘုရားသခင်ကအဆုံးသက်မှာလှပစွာပြင်ဆင်ထားတယ်ဆိုတာကိုယုံကြည်မျှော်လင့်ပြီးတော့နေရစင်တိုင်းမှာဘုရားသခင်နဲ့တွားလာတတ်သောသူများဖြစ်စေဖို့အဝေးငါပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။